ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့နောက်ကောင်မလေးတယောက်နဲ့ငွေဆောင်မှာပျော်ရွှင်နေတဲ့ချစ်သူရဲ့ရှုပ်တော်ပုံတွေကိုထုတ်ပြောပြလိုက်တဲ့နေတွေးရဲ့ကောင်မလေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာလွန်ခဲ့တဲ့ရက်ပိုင်းတွေကလူမှုကွန်ရက်မှာနေတွေးရဲ့ကောင်မလေးဟာနေတွေးဖောက်ပြန်ခဲ့တဲ့အကြောင်းတွေတင်ခဲ့ပါတယ်เนาะအဲ့ဒီတည်င်းဟာပြိတ္တတွေကြားမှာတော့ရေပန်းစားခဲ့တာပါပဲနှစ်အောင်လုံးဘက်ကဖြည့်ရှင်ချက်တွေမထွက်သေးတာကြောင့်ပြိတ္တတွေစိတ်ဝင်စားနေရတာပါပဲเนาะအချိန်ကပြိတ္တတွေကြားမှာအားကျခဲ့ရတယ်အတွေးလေးဖြစ်ခဲ့တာကြောင့်အံ့ဩခဲ့ရတာဖြစ်ပါတယ်เนาะဟိုရပိုင်းတော့ကလည်းသူ့ကောင်မလေးဟာမူဗီပြောခဲ့တာဖြစ်ကြောင်းရှင်းပြခဲ့သေးတာပါပဲเนาะဒါကြောင့်အချင်းတွေဟာရှုပ်ထွေးနေပြီစောက်ကြည့်စောက်ကြည့်နေကြတာကတော့ကောင်မလေးဘက်ကနေတင်ထားတဲ့ပို့တစ်ခုကြောင်းအံ့ဩခဲ့ရတာပါပဲเนาะငွေဆောင်မှာခိုးထိတ်ရတာပျော်ရဲ့လားခိုးစားရတာဘဝကတိတ်တနာဖို့ကောင်းတယ်ဘီမကတနိုင်ငံလုံးကိုအုပ်ချုပ်အောင်မှဆိုပြီးတင်ထားခဲ့တာပါပဲเนาะဘာတွေဆက်ဖြစ်အောင်မလဲဆိုတော့ဆက်ပြီးကြည့်ပေးပါအောင်เนาะအဲ့ဒရင်းတွေကတော့ပရိသတ်တွေဂျမ်းမရေပန်းစားခဲ့တာပါပဲเนาะနှစ်အောင်လုံးဘက်ကဖြည့်ရှင်းချက်တွေမထွက်သေးတော့じゃပရိသတ်တွေစိတ်ဝင်တစားစောင့်မျှော်နေကြပါတယ်เนาะ